तू प्योर तो आ रहे थे तू ये मैं सोचता है जिन्हें थे माँ जहाँ वो कांग्रेस चीनी ठोक था तू शीरे तबे मैं भाजा आंगन यारा ले सुबह मेरे को ठोक दो आ रहे सो अच्छे का तकु वैसी है नाउ तो चका जा रहा मार्केट अपॉर्चुनिटी से दे वैसे ये कोई मार्केट लेहान नहीं रहे यार तकु शीरे အဲ့တော့ကိုကအခွင့်အရေးနေတဲ့အသုံးချပြီးတော့ဒီ service တမမောက် The home tool. So, the chin tow like that a chain net. Let's see, they quite my lihane muga and when we are pit wire. Hello, my mingla, baseball in anonymous year, you find ตัวช่วยแทนจ่าบ่เนาะบาเพิ่นโลมาออมเนี่ยเต็มเนี่ยบาเพิ่นดิลောက်ออมเนี่ยน่ะเลยสุบิมามีคนโทรมาမျိုးนี่ရှိတယ်ဗောเนาะအဲ့တော့အာတချို့ကြလဲရှင်ပြီးပြောကြတာဗောเนาะမှာ ဘယ်လိုမျိုးအချိန်ကြိုက်ဖြစ်သွားလဲဗောနော်ဒီတခြင်းပေါ်လာတဲ့အချိန်မှာဘာဖြစ်လို့သူတို့လက်ခံလောက်တိလက်ခံနိုင်တာလဲဗောနော်အချက်လက်နဲ့ရှင်းပြသွားတာဗောနော်အရန်ကောင်းတယ်ကျွန်တော်နောက်ထောင်ကြည့်လိုက်အောင်နော် ကောင်းတော့လာမင်းကြီးလာပါရင်မှုတယ်နော်နောက်ထောင်မှုဒီတယောက်ပြီးတော့ကျွန်တော်အဲ့အင်ဂျင်နီယာတွေတိုက်မကြိုက်ဘူးချင်းတူတဲ့အောင်မြင်သွားတာကသူ့ကိုတခြင်းကောင်းလို့လဲပါကောင်းပါနိုင်တယ်ကျွန်တော်နားထောင်မှုကိုချုပ်ချင်းနေမိတ်ဆွေချင်းနေအရန်ကောင်းလိုက်တာဟုတ်လားဘာလို့မအောင်မြင်လဲကျွန်တော်စဉ်းစားမရဘူးသူပြောသွားတဲ့အထင်းမှာသူရဲ့မိတ်ဆွေတကယ်ချင်းတွေထဲမှာအရန်ကိုကောင်းတဲ့တခြင်းတွေထု
အဲ့တော့အားလုံးပဲပေါ့နော်တခါလေးကြိုက်ရင်စူးစမ်းတဲ့လောက်မဖြစ်တဲ့ဟာတွေလည်းအများကြီးရှိတယ်ပေါ့နော်ဒါပေမဲ့ anonymous ကဘာဖြစ်လို့လူတွေကဒီလောက်လက်ခံတာလဲအခုဆိုရင်ထားလိုက်ပါတဲ့ချင်းကကြီးရှိတူ20 million ကျော်ရှိသွားပြီပေါ့နော်အာအဲ့လိုမျိုးလှပိုင်းအတွင်းမှာဒီလောက်အထိ view ရေအတွက်များတဲ့music video ဆိုတာအရင်ရှားတယ်ပေါ့နော်မြန်မာပြည်အတွက်နဲ့အဲ့တော့အဲဒီနေရာမှာကျွန်တော်တို့တယောက်တစ်ယောက် blame တာမျိုးမဟုတ်ပဲနေပေါ့နော်ဒီကဆရာပြောပြတဲ့ဒီ strategy ချက်လက်လေးတွေပေါ့နော်ကျွန်တော်နားလည်သွားတယ်ဆိုရင်တော့အဲတကယ် tactics ဒီဆိုတော့တော်လကောင်းပေါ့နော် tactics အမှုပညာရှင်တွေကဒီရဲ့မြန်မာပြည်ဈေးကွက်ဒီရဲ့ဒီဘာဖြစ်လို့ဟာဒီတချင်းပေါက်သွားလဲဆိုတဲ့အကြောင်းအရာလေးကိုနားလည်သွားတဲ့အခါမှာပေါ့နော်သူတို့ရဲ့အလုပ်ငန်းတွေပေါ့နော်သူတို့ရဲ့ဒီ music တွေသူတို့ရဲ့နုပညာတွေကိုပို့ပြီးတော့ချပြနိုင်မယ်လို့ထင်လို့ပေါ့နော်ကျွန်တော်ဒီကနေဗီဒီယိုကိုလုပ်ပေးတာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်အစအဆုံးသိချာလေးနောက်ထောင်ကြည့်လိုက်အောင်နော် marketing skill ဖြစ်တယ် marketing skill ကိုပြောရင်တော့အရင်ကျပြန်တယ်ဒီ factor ပေါင်းများများစွာရှိတယ်ဒါပေမဲ့ဒီနေရာမှာဒီ anonymous ရဲ့တဟုန်တို့အောင်မြင်လာတဲ့အနေအထားနဲ့ဆက်ဆက်နေတဲ့ဒီ market segmentation နဲ့ market opportunity အကြောင်းကိုအချင်းချင်းလေးပြောပြမယ် anonymous ရဲ့တခြင်းဝန်နောက်ထောင်တဲ့လူကြီးတွေထဲမှာသူကဒီလူငယ်ပရိသတ်တွေများတယ်ပေါ့နော်အဲဘလောက်တော့များလဲဆိုလို့ရှိရင် secondary school student တွေကစပါနေတာတွေ့ရတယ်ဟုတ်ပါတယ်ဒီကစပါနေတယ်ဆိုအသက်12နှစ်ကနေ35နှစ်အထိပါနေတယ်သူရဲ့ဒီ target population ကအရန်ကိုကျယ်ပြန့်နေတစ်ဖက်မှာ rock guitar ကိုနားထောင်တဲ့သူဦးရဲ့အရေးအတွက်ကမြန်မာနိုင်ငံမှာဒီဘလောက်ရှိလဲအသက်12နှစ်ကနေရောစရက်လားအသက်12နှစ်ဆိုတဲ့အရွယ်မျိုးကဒီတချင်းစာသားတွေရဲ့အ내အတိတ်ပဲကိုနားထောင်နေတဲ့သူမျိုးတွေမဟုတ်သေးဘူးသူတို့ကတချင်းတန်ဒူဒူဒန်ဒန်ကြားလို့ရှိရင်နည်းနည်းလေးမြူးလိုက်မယ်ဆိုတဲ့အရွယ်မျိုးတွေဒီနေရာမှာသူပြောပြသွားတာအရင်ရှင်းတယ်နော်ဥပမာ rock တချင်းဆိုရင်ဒီပေါ့နော်လူအသက်အရွယ်ထားပါတော့ခုနှစ်ကနေဒီအသက်
50လောက်ထိပြောမယ်ဆိုရင်တော့ဗောနော်ရော့တချင်းကိုလက်ခံနေတဲ့အသက်အရွယ်ရှိတယ်ဗောနော်အသက်အရွယ်အပိုင်းခြားရှိတယ်ဗောနော်သူရဲ့ rock music ရဲ့အသက်အရွယ်အပိုင်းခြားရှိတယ်ပြီးတော့ hip hop ဆိုရင်လည်း hip hop ရဲ့ hip hop ကိုလက်ခံနေတဲ့အသက်အရွယ်မျိုးစားရှိပါတယ်ဗောနော်အသက်အရွယ်ဆိုတာမကြိုက်နိုင်ဘူးဗောနော်အဲ့တော့ဒီအခု anonymous တချင်းဆိုရင်တော့သူကဒီ hip hop တွေဒီ rock တွေထဲဗောနော်သူ pop တချင်းပုံစံလေးဗောနော်လူတိုင်းလက်ခံနိုင်ဥပမာဟိုတုန်းကဆိုစိုင်းစိုင်းတချင်းလိုမျိုးဟာတွေဗောနော်အဲ့လိုမျိုးဆိုရင်အသက်အရွယ်မရွေးလည်းလက်ခံနိုင်တယ်ဗောနော်အဲ့လိုမျိုးအသက်အရွယ်မရွေးလက်ခံနိုင်တဲ့ပမာဏလည်းများလို့ဖြစ်ပါလိမ့်မယ်ဗောနော်ထပ်ပြီးနားအောင်ကြည်လာအောင်နော်ဒီအနေထားနဲ့ anonymous ကတချင်းနေလည်းကကြိုက်နေတယ်ဘုတ်ဂီတာကိုနားထောင်တဲ့သူတွေကတချင်းကိုနားထောင်လိုက်တယ်ခံစားတယ်ပြီးရင်ညင်ထဲမှာမျိုးတိုက်ထားလိုက်တယ်ဒါပေမဲ့ဒီ anonymous တချင်းကိုနားထောင်တဲ့သူတွေကလူငယ်တွေဆိုတော့သူတို့ကကြိုက်ပြီဆိုတာနဲ့အဲ့ဒီတချင်းကိုသူတို့ stream ပြီးပဲတချင်းလုံးနားထောင်လဲ share မယ်ပြောမယ်ဒါနဲ့ပဲအရင်က noisy ဖြစ်ပြီးတော့ပို့ပြီးတော့ impact ကကြီးကြီးလာတာ TikTok တွေမှာပေါ့နော် TikTok တွေမှာဒီလိုမျိုး TikTok out ပြီးတော့အတိုင်းအပိုင်းတိုလေးတွေမှာပေါ့နော်သူတချင်းနေထဲ့ထဲ့ပြီးရိုက်တဲ့ဟာတွေကလည်းဒီသူ့ရဲ့တချင်းအောင်မြင်ဖို့အကြောင်းအရာတစ်ခုဖြစ်တယ်ဆိုတော့တွေ့ရတယ်ပေါ့နော်ဆရာပြောသလိုဆိုရင်နောက်တစ်ချက်ကကြတော့ market opportunity ဖြစ်တယ်လက်ရှိကိစ္စမှာတိဟာလက်ဟာနေတဲ့အရာတစ်ခုရှိတယ်အဲ့ဒါကိုကိုကအခွင့်အရေးနေတဲ့အသုံးချပြီးတော့ဒီ service ဒါမှမဟုတ် product တစ်ခုကိုထုတ်လုပ်တာဖြစ်တယ်ဆိုတော့ဒီနေရာမှာဒီ covid 19ဖြစ်တဲ့အတွက်ကြောင့်ရောနိုင်ငံရေးအခင်းအကျင်းတွေကြောင့်ရောလက်ရှိချိန်ထိခံစားနေရတော့ပဲပေါ့နော်ဆိုတော့ဒီအနေထားတွေမှာနိုင်ငံကျော်အမှုပညာရှင်တွေ focalist တွေကတချင်းတွေမထုတ်ကြဘူးဒီအနေထားမှာပဲ anonymous ကသူငယ်ကြိုက်တဲ့ချင်းကိုသူကထုတ်လိုက်တယ် okay ဒါတော့ main point ပေါ့နော် main point ဖြစ်ပါတယ်ခုနပြောသလိုပဲဒီ covid 19 နဲ့ဒီမြန်မာနိုင်ငံအခြေအနေကြားထဲမှာနှစ်နဲ့ချီလာပြီပေါ့နော်လူသူမှတချင်းအစ်စ်ကြီးတွေအကောင်းကြီးမထုတ်နိုင်ကြပါဘူးနော်ဟာထုတ်တယ်ဆိုရင်လည်းခေါယူကျိုးနေတဲ့ဟာတွေများတယ်ပေါ့နော်အဲ့ဒီခါမှာအဲ့ဒီချိန်မှာမှဒီ anonymous ရဲ့တချင်းကပုံစံတစ်မျိုးနဲ့ထွက်လာတယ်နောက်ပြီးတော့သူတချင်းစာသားတွေတန်စင်တွေကလူရဲ့ဗဇက်ဖျားမှာပေါ့နော်ဆွဲစီတဲ့တန်စင်ပုံစံလေးလည်းဖြစ်နေတယ်ပေါ့နော်အဲ့ဒီအရာတွေကလည်းဒီထားလိုက်ပါတချင်းကိုပေါက်စီတဲ့အကြောင်းအရာလေးတစ်ခုဖြစ်တယ်ပေါ့နော်ဒီချိန်မှာအရန်ကိုစိတ်ထဲမှာမွန်းတက်နေပြီးဖြစ်တဲ့လူငယ်ဒုကတဟုန်ထိုးနားထောင်ဖြစ်တယ်ဆိုတော့သူ့ရဲ့တချင်းထုံလုံးလိုက်တဲ့အချိန်နဲ့လက်ရှိဈေးကွက်မှာလစ်ဟာနေမှုကအံဝင်ဝင်ကြားဖြစ်သွားတယ်โอเคဒါကတော့ဒီဆရာပြောသွားတဲ့အချက်လေးအကုန်ပေါ့နော်အဲ့တော့ဒီနေ့မှာဒီဗီဒီယိုလေးလောက်ရတဲ့အကြောင်းကဒါပေါ့နော်အာနုပညာကိုလုံနေတဲ့တယောက်နဲ့တယောက်ဘလိန်းတာမျိုးမဟုတ်ဘဲနဲ့ပေါ့နော်ဒီဘာဖြစ်လို့ anonymous ကအောင်မင်တာလဲသူ့တချင်းကဒီလောက်မကောင်းမင်းနဲ့အာအောင်မြင်တာဘာလို့အောင်မြင်တာလဲပေါ့နော်ဘာကြောင့်သူ့ရဲ့ music video ဆိုလဲဒီလောက်ကြီးဘယ်လိုမလဲအများကြီးအားဆိုင်ထုတ်ထားတာမဟုတ်ပေါ့နော်ပြောချင်တာဟိုပတ်စံနေငွေကြီးအများကြီးကုန်ကြခံပြီးလုပ်ထားတဲ့ video မဟုတ်ပေါ့နော်ဘာဖြစ်လို့အောင်မြင်တာလဲလို့မေးခွန်းထုတ်ပြီးမှမေးတဲ့လူတွေအကုန်လုံးမှလည်းရှိတယ်ပေါ့နော်ကျွန်တော်မေးဘူးပေါ့နော်ဒါပေမဲ့ဒီနေ့မှာတော့ကျွန်တော်တို့တရားတရား blame ပြီးတော့အဲ့လိုမျိုးနေတာမျိုးမဟုတ်ပဲ blame ဒီ anonymous ကို blame တာမျိုးမဟုတ်ပဲနော်နော်ဒီဆရာပြောတဲ့ strategy တွေပေါ့နော်ဒီ viewer တွေပေါ့နော်ကိုယ့်ရဲ့အမှုပညာကိုယ့်ရဲ့တချင်းကိုပေါက်ချင်နေဆိုရင်ဘာလိုအပ်လဲဆိုတဲ့ဟာကိုချက်လက်လေးနဲ့ပြပြသွားတာပေါ့နော်အဲ့တော့အားလုံးပဲဒီဘာပဲလုပ်လို့ပါစီးပွားရေးပဲလုပ်လို့ကျွန်တော်တို့ဒီ viewer လေးတွေနဲ့သွားမယ်ဆိုရင်တော့ပေါက်မြောက်နိုင်တယ်ပေါ့နော်နောက်ပြီးတော့ဒီ anonymous ကတော့သူ့ရဲ့သူ့ဆန်းအရန်ကောင်းနေတဲ့အချိန်မှာဒီတချင်းကိုသူထုတ်တဲ့အတွက်လဲဘယ်လိုလဲအားလုံးပေါ့နော်ကိုက်ညီသွားတယ်ပေါ့နော်ပရိသတ်တွေလိုအပ်နေတဲ့အချိန်မှာသူထုတ်လိုက်တဲ့သူစမ်းလည်းတက်နေတဲ့အတွက်အောင်မြင်သွားတယ်ပေါ့နော်အဲ့တော့ဘာပြောအားလုံးကပေါ့နော်ကိုယ့်ရဲ့အမှုပညာကိုဆက်လက်စူးစမ်းပြီးမှာပေါ့နော်ဒီခုလိုမျိုးဒီ new view ဟိုင်းနဲ့သွားမယ်ဆိုရင်တော့အောင်မြင်နိုင်တဲ့လမ်းကြောင်းကိုရောက်နိုင်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်တို့ဒီကနေဟို sharing လုပ်ပေးသွားတာဖြစ်ပါတယ်ဒီ sharing လုပ်ပေးသွားတဲ့ဆရာကိုလည်းရန်ကျေးဇူးတင်တယ်အချို့သွားတဲ့ရောက်စီတိုင်းလည်းပေါ့နော်တခုခုမြင်တွေ့သွားမယ်ရရှိသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတွေ့အောင်နော် bye